na me me ma me no si den dukkha bhom bawa do ko taut ta pi hlu ne yin do bhaya ho dedana ro ni sakwa le tu kwa we ti amu jaungပြုစုရတဲ့ယခုအချိန်ခါမှာနိဗ္ဗာန်မှတပါအခြားဆုတောင်းစရာမရှိပါဘူးတဲ့တန်လျာမြတ်လေပတ်နေတဲ့တန်လျာကြီးအတွင်းမှာတန်လျာလွတ်ရလွတ်ကြောင်းနီးကောင်းရှာကြဖို့ရတဲ့ရွှေတသိက်ရှစ်စုရှင်တက္ကသိုလ်စိတ်မြတ်ပြုနဲ့ကျွန်တော်ညီဝင်းနိုင်မှုတွေ့ရဆုံရတဲ့အခိုက်တန်လျာလွတ်ရလွတ်ကြောင်းနီးကောင်းရှာကြဖို့ရတတိပေးပါရစေတန်လျာဝိယေကလွတ်လွတ်ချတဲ့ဝိနေရာတွေမဒေသနာမြတ်တရားကျင့်ရပါတာမရလာလေရာတန်လျာဝိယေကလွတ်လွတ်ချတဲ့ဝိနေရာတွေမဒေသနာမြတ်တရားကျင့်ရပါတာမရလာလေရာဘုရားဘဂဝါအမြတ်တော်သနာကြတာတရားပြဖို့ကဲတင်ရှာခေမနိဗ္ဗူအောင်မြင်မဟာသင်္ကာယမုနာသဲစုမကပါပွင့်ခဲ့ကြတာဒီမတနာဟုမဆံမြောက်ရောက်ခမရတို့နဲ့ကျုပ်တို့ကြံဟာတရားပြဖို့ကဲတင်ရှာခေမနိဗ္ဗူအောင်မြင်မဟာသင်္ကာယမုနာသဲစုမကပါပွင့်နေကြတာအင်မတန်နာဟုမဆံမြောက်ရောက်ခမရတို့နဲ့တုတ်တို့ကြံခဲ့ပါလူဘဝမှာကုသလရှာပြုတော်မူရာနေညမကွာမမေ့ကြရတတိစမကြံပွားပါဘုရားမြတ်ဘဂဝါတရားမြတ်သာဥချာညွတ်တော်ပါလူဘဝမှာကုသလရှာပြုတော်မူရာနေညမကွာမမေ့ကြရတတိစမကြံပွားပါဘုရားမြတ်ဘဂဝါတရားမြတ်သာဥချာညွတ်တော်ပါအနိစ္စဒုက္ခအနတ္တမြေလမလက္ခဏာတင်္ဂါရဌာနသီလကမ္မထာရှုမှသိရမြမေရာထိမှုသိမှုသတိပြုစေရဝိပဿနာပညာဉာဏ်ရဲ့အရာတဲ့ကျက်စီတော်နဲ့
la Mẹ chinh nhà sắc Vô lý nắng đâm nhà bà Mà đợt chinh áo biết ta Mà khăn này lìa Thế đâu cho bà nâng phong lực cả Chú mẹ đế Mẹ chinh nhà sắc Vô lý nắng đâm nhà bà Mà đợt chinh áo biết ta Mà khăn này lìa Thế đâu cho bà nâng phong lực cả Ba chi biểu lưu ra Tâm ý lên nà ta ra Chinh miệng cha mù ya Mà đợt em mày lý ya Người đi xí Anh ấy em kim Phải cây quý Mà Mahagidama Waito Mahaka Waito Mahaka Sai Pina Saya Tama Kwe Di Pia Dinga Mahagita Degoro Pinya To Pinya Jo Pinya Mo Do Lulu Da Lulu no No de Do That Do Jinaga Pinya To Pinya Jo Pinya Mo Alinga Chogo Tama Yarinya Alinga Chogo Tama Yarinya Di Kwe Thanara Di Kwe Thanara Ni Sa Nima Khana We Thai Khong Kong Na Di Pya Yin No Tano Go Shwe De Shit Su Shin တက်တူစိတ်မြတ်ပြုရဲ့လက်တံကဘာနဲ့လာတဲ့လူကလေးလူကျွန်တော်ကတင်သားလိုက်ချင်တာကပြီးသသိဆိုတဲ့ဆောင်းဆရာအလားစိတ်မြတ်
ပြူဆိုတဲ့ရွှေသိမ့်ရှစ်စုချင်းဆိုတဲ့ကျွန်တော်ကိုတပါရွာစားရွှေဖုံတော်
များကြိုက်ပါတယ်အားဆိုင်ပါလိမ့်မယ်နားဆင်နမိတ်ဟုခေါတရေဟိတ်အမိတင်ညာဆောင်းစဉ်အတိတ်စီပင်သားတယ်ဆောင်းစဉ်အတိတ်စီပင်သားတယ်ဤခွင်မမယပုံသွင်းမှာအိုရှင်ကြီးကာမသာတာကရဲ့အိုရှင်ကြီးကာမသာတာကရဲ့သာဝရယာလူတန်းလာကြတဝမ်းတဝမ်းတဝမ်းတော့တန်စင်လေးတွေပြိတ္တရင်ဝင်ညာကိုအရောက်ပို့လိုက်မယ်မြမဆိုင်လက်တန်မြမဆိုင်လက်တန်မြမဆိုင်လက်တန်မြမမရဲ့နာတော်တာစင်သေးနေတာကဘာကအလေးထားရတဲ့ကိုယ်ပိုင်တန်စင်များနဲ့နေတဲ့မြမမရဲ့မြမဆိုင်ကိုအလေးအနက်ထားစီနေတာရှင်ကြီးမှုနဲ့ဂီတလူမျိုးနဲ့လူပညာတပေါင်းတည်းတည်းရှိသေးတယ်နာတက္ကသိုလ်စိန်မြပြူကတက္ကသိုလ်စိန်မြပြူကဒီသချင်းလေးနဲ့ထင်ဆက်လိုက်တယ်တော့လမ်းစဉ်လေးတွေပြိတ္တိမညာကိုအရောက်ပို့လိုက်တယ်မြမဆိုင်လက်တန်မြမဆိုင်လက်တန်မြမဆိုင်လက်တန်မြမမေနာတော့တာစင်ရနာတဝါကလေးထားရတယ်သူပိုင်တဲ့များမြမဆိုင်ကိုအလေးမြတ်ထားစီရင်နာဒီချင်းမှုနဲ့ဒီတော့လူမျိုးနဲ့လူပညာတပေါင်းသမီးနဲ့ရှိနေတာတက္ကသိုလ်စိန်နဲ့ပြူကတက္ကသိုလ်စိန်နဲ့ပြူကဒီသချင်းလေးနဲ့ဆက်လိုက်တယ်နော်
ပြောစီရန်ကြရင်မြမတို့ရဲ့လူပွဲဆိုတာအားလုံးသိပြီလားအလူရည်ဇက်လက်နဲ့မကွာပြုကြတဲ့မြမပြောစီရန်ကြရင်မြမတို့ရဲ့လူပွဲဆိုတာအားလုံးသိပြီလားအလူရည်ဇက်လက်နဲ့မကွာပြုကြတဲ့မြမဒါနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုပြုကြတဲ့တို့မြမကုသိုလ်ရေးဖို့လက်မနေတဲ့မြမလေးစားတရားလေးစားတရားလေးစားတရားကောင်းတဲ့ကျွန်တော်တို့လူမျိုးပါမြမတန်တွေတီးတွေအခက်ပြီးတော့မှမြမဆိုင်တန်တွေဖြော်ရည်တင်ဆက်မှမြမတန်တွေတီးတွေအခက်ပြီးတော့မှမြမဆိုင်တန်တွေဖြော်ရည်တင်ဆက်မှနာတော်တာဆေမနာတော်တာဆေမအလူကအလူမပြုကြတဲ့ဒီပွဲမှာစိတ်ရပြူရဲ့ရွှေဆိုင်လက်တံပါမြမတန်တွေတီးတွေအခက်ပြီးတော့မှမြမဆိုင်တန်တွေဖြော်ရည်တင်ဆက်မှမြမတန်တွေတီးတွေအခက်ပြီးတော့မှမြမဆိုင်တန်တွေဖြော်ရည်တင်ဆက်မှနာတော်တာဆေမနာတော်တာဆေမအလူကအလူမပြုကြတဲ့ဒီပွဲမှာစိတ်ရပြူရဲ့ရှေးဆိုင်လက်တံပါစိတ်ရပြူရဲ့ရွှေဆိုင်လက်တံပါစိတ်ရပြူရဲ့ရွှေဆိုင်လက်တံပါဘိသိက်တော်ညလာခန္ဓာမှာပဏ္ဏပေးခြင်းခံခန္ဓာပေါ့ဗျာ မှန်ပါ မန္တလေးတက္ကသိုလ်စိန်မြန်ပြူးမှာကောင်းသောရာရာတွေထွန်းတို့ရဲ့ဂုံပြူအခမ်းသွားပါပြီကိုရှိကြီးရဲ့ မှန်ပါ ဂုံပြူလိုက်တဲ့ဒီသချင်းလေးကတော့အေးမြသောတန်စင်တဲ့ မှန်ပါ ဒီသချင်းကိုအတီအကုံအညွန့်အဖွဲ့အခန့်တားတွေနဲ့ခံညာထေဝအောင်ရေးထားတဲ့ပုဂ္ဂိုလ်ကတော့ကျွန်တော်တို့ရဲ့အကိုစီရမြတ်တာရှင်စိန်ဘုထုပဲဖြစ်ပါတယ် မှန်ပါ ပရိသတ်နဲ့နော်ဘိသိက်နဲ့ဆိုင်းနဲ့
စင်နာတာဟောဒီမြန်မာဆိုင်ဝိုင်းကြီးပါ ဟုတ်ကဲ့ နားစင်နေတာဗုဒ္ဓဘာသာမြန်မာလူမျိုးတွေပါ အမှန်ပါ ဘိသေကကလည်းဗုဒ္ဓဘာသာမြန်မာလူမျိုးပါပဲခင်ဗျာ ဟုတ်ပါ ယခုလိုအချိန်ခါမျိုးမှာခင်ဗျားတို့ကျွန်တော်တို့ဆိုင်းတော်မြင်္ဂလာနဲ့ဘိသေကဘိသိက်မြင်္ဂလာရှိတယ်ဘိသိက်ဇီယာကြီးကလည်းမင်းကိုငါချင်မလားငါ့ကိုမင်းချင်မလားနဲ့ပြီးလို့မရဘူးနော် မင်္ဂလာရှိတဲ့ချိန်ခါကို မြင်္ဂလာရှိတဲ့ဟောဒီအချိန်ခါတန်မရမှာဗုဒ္ဓဘာသာမြန်မာလူမျိုးများတို့ရဲ့အတိအုံနောက်မှတ်ဉဏ်ထွင်းပေါက်ဉဏ်နေရှိသလောက်ဘလောက်တိရှိတယ်ဆိုတာဘိသိက်ဇီယာကြီးကဟောပြောသွားပါတယ်အင်မတန်မှကောင်းပါတယ်လေးစားစရာကောင်းပါတယ်ဒီလိုမျိုးသူတွေများများပေါ်ပေါက်ပါသည်လို့ခင်ဗျားတို့ကျွန်တော်တို့စိုင်းတော်မြင်္ဂလာနဲ့ဘိသေကမြင်္ဂလာမှအင်မတန်မှကောင်းသောရာရာလေးကိုထုံးလို့ရဂုံပြုလိုက်ပြီဂုံပြုလိုက်တဲ့တေးသချင်းကအေးမြသောတန်စင်လေးတွေ မှန်ပါ နော်ယခုလိုနေခင်းပိုင်းအချိန်ခါသမီးမှာမန္တလေးတက္ကသိုလ်စိန်မြပြုမိသားစုမြင်္ဂလာရွှေဆိုင်တော်မှာတခန္ဓနာဂုံပြုခံလိုက်ပါပြီကိုရှင်ကြီးရဲ့ ဂုံပြူတိုင်းသူကိုဂုံပြူတာမင်္ဂလာတစ်ပါးကိုဗျ ဟောပါ ဟာဒီလိုရွှေရောင်တဖိတ်ဖိတ်လျာနဲ့မန်းတော်ကြီးနဲ့မြန်မာတို့ရဲ့ရွှေဆိုင်ကြီးခန့်ခါညာညာထဲထဲဝါဝါနဲ့အဲ့ခံရတာဒီနေ့ဟာမင်္ဂလာပါ မြင်္ဂလာတစ်ပါးပါပဲဗျ ဒီလိုမင်္ဂလာတွေရှိဖို့အတွက်စုံစည်းခွင့်ပေးတဲ့ပွဲငါတောင်ဝန်ခံကြီးတွေကိုမောင်ဝင်းတို့ကိုကျော်စိုးတွေရဲ့ကျေးဇူးတွေလည်းအများကြီးပါပါတယ် ဒါပေါ့ဗျာ ဒီနေ့သာသနာလူတိုင်းကဒေါက်တာဦးကျော်သူဝင်းနဲ့သာသနာလူတိုင်းကမကြီးဒေါ်သိန်းတွေစိုးတို့ရဲ့တာရတနာလေးတွေတပိလာကညာလေးတွေကိုဖယားမြတ်ဘဂဝါတွင်းကိုတွတ်သွင်းတဲ့အခါသမယတတိပြောရရင်တော့တကယ်ချင်းဟာမင်္ဂလာရှိတဲ့အခါသမယဘိတ်တိတ်တော်မင်္ဂလာခန္ဓာခါသမယပါဗျာ ဘိသေကမြင်္ဂလာခန္ဓာပေါ့ဗျာ ဘိတ်တိတ်ဆရာကြီးဟာသူတယောက်တည်းလှုပ်လို့ရတဲ့အလုပ်ကိုကျွန်တော်တို့ကိုနည်းနည်းလေးခွဲဝေပေးခြင်းပါ ဟုတ်တယ် ဒါဘိတ်တိတ်ဆရာကြီးရဲ့စေတနာအဲ့လိုစေတနာတွေကျွန်တော်တို့ပုံမှာပုံကြလာတဲ့အခါပြတော့ဘိတ်တိတ်ဆရာကြီးကစေတနာထားလို့ဟောဒီရက်ရွာမှာရှိကြတဲ့မိဘပြည်သူတွေဟောဒီမန္တတွင်းမှာနေကြည်ကြသည်မိဘပြည်သူတွေကိုမန်းလေးတက်ကတို့စိန်မြပြုမိသားသူဆိုင်တော်မင်္ဂလာကလေးပြန်ပြီးမြစ်တာထားကြရမယ် ဒါပေါ့ဗျာ မြစ်တာဆိုတာကိုပါဘူးကြီး အမိတ်ရှိပါ ဆောင်းမောင်းတောင်မောင်းခြုံမတော့လဲမလုံးကျုံတဲ့လူတိုင်းမြောင်းမြစ်တာဆောင်ခြုံမလုံးကျုံတယ်မို့လား အလျာအနံမရှိပေမဲ့အတော်အပြင်ရှိတာပေါ့ဗျာ ဒီနေ့တော့သာသနာလူတိုင်းကသာသနာလူတိုင်းကမတို့ဟာတင်ဖွားတော်မြေတင်တို့မြေကိုအခြေတိုးမြေကြံကောင်းတင်သွားမြေဒါနာကောင်းမှုတွေနဲ့အပေါင်းစုပြီးလူတန်းနေနေပါဗျာ ဟုတ်ကဲ့ ယနေ့လိုပွဲဒီပွဲမြတ်ကြီးမှာမန်းလေးတက်ကတို့စိန်မြတ်ပြုကဂုံပြုတ်တိုက်သူကိုဂုံပြုတ်တာမင်္ဂလာတစ်ပါးပါ ကျွန်တော်ကျမတို့ဒီတန်ရရဝင်စီအပေါင်းမှာလူကြီးရမှာမြတ်နိဗ္ဗာန်ကိုရည်တန်မှုအာယုံပြုရိပ်လူတန်းလိုက်ပါပြီယခုလိုလူရန်နေသောပွဲတူပွဲမြင့်ကြီးအတွက်သာသနာအလူတကာအလူမအတွက်ကြောက်ရောက်လာကြသောဆွေမျိုးမိတ်တင်ကအပေါင်းတို့အတွက်မန္တလေးတက္ကသိုလ်စိန်မြတ်ပြုမှာအလူတော်မင်္ဂလာကြီးအတွက်ဘယ်ကဲ့သို့ဂုံပြုအခမ်းမလဲအမိတ်ရှိသေးပါဆိုင်ဆရာ ကိုချီကြီး အမေရှိပါကို ကိုပါဘူး ဆိုင်ဆရာကြီး ဒီနေ့အရာတော်မြို့နယ်အုတ်ရှင်းကြီးရွာဟုတ်လားနော် ဟုတ်ကဲ့ ဒီနေ့ကျွန်တော်ရောက်အောင်ပို့ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ် မမ ဖုန်းဖုန်းကိုလည်းကျေးဇူးတင်ပါတယ်အလူတကအလူမကိုပို့ပြီးတော့ကျေးဇူးတင်တာပါ ဟုတ်ကဲ့ သူတို့ပိုက်ဆံပေးမှကျွန်တော်ရောက်မှာ哦 အမှန်ပေါ့ ဟုတ်ဘူးလား ဟုတ်ပါ ဒါကြောင့်အလုပ်လုပ်တဲ့နေရာမှာကျွန်တော်သာသနာအလူတိုင်ကမှမိသားစုကျင်တဲ့ယုံနဲ့မပြီးပါ ဘယ်ပြီးပါတော့ဗျာ ဘူးဟုတ်လားနော် ဟုတ်ကဲ့ ရက်ရွာကျင်တဲ့အောင်လည်းဖြောပြတင်ဆက်ရပါလိမ့်မယ် ဟုတ်ကဲ့ ဒီနေ့ရှိရတောမှာပေါက်တဲ့ပန်းဆိုပေမဲ့မှုေးပါတယ် မမ ဟုတ်လားဘာဖြစ်လို့ဒီစကားပြောရတာတော့ပြောရင်တောပန်းမှုေးရင်မြို့ပန်းကိုမမီဘူးတဲ့ မှန်တယ် ဟုတ်လားဒီနေ့ရှိရကျွန်တော်အကိုရွယ်နေပါလိမ့်မယ်ကျွန်တော်တို့ကတ်ထားတာစီပြည့်ရှိရဘိသိက်တာထွက်မြောက်နေတာတပွဲ10သိန်း15သိန်းတောင်းတာနောက်ကဘာကတ်လို့ကတ်မှမသိတဲ့ဘိသိက်တွေရိုက်တက်လို့မကုန် မှန်တယ် ဟုတ်လား ဟုတ်ကဲ့ ဒီနေ့နာမည်ကြီးနေတဲ့ထက်မှအများကြီးရှိတယ်သဘောပေါက်ကတယ်ဒါရှိရကျွန်တော်ကိုကျေးဇူးတင်တယ်နောက်ကကီးကိုသူစီးနေအောင်သူပြောနိုင်ဆိုနိုင်တယ်ဟုတ်လားကျွန်တော်တို့လေးစားမှာအနုပညာသမားချင်းချင်းဟုတ်လား မှန်တယ် လုံသမားချင်းချင်းလေးစားမှာဘာဖြစ်မလို့ တိုးတက်မှာပါခင်ဗျာ ဒါကြောင့်ဒီတစ်ခေါက်တော့ခုနကတော့တီးတဲ့ကဏ္ဍပေါ့နော် မမ ခုနကတော့မြန်မာဆိုင်နဲ့ပတ်သက်တဲ့ကဏ္ဍတွေပြီးသွားပြီ ဟုတ်ကဲ့ ဒီတစ်ခေါက်တော့ကျွန်တော်သာသနာအလူတဲကဒေါက်တာဦးကျော်သူဝင်းသာသနာအလူတဲကမှဒေါ်သင်းနွယ်စိုး
ဒီနေ့အဖအလူတိုင်ကကြီးဖြစ်တဲ့ဦးဝင်းနိုင်အမိအလူတိုင်ကမှဒေါခင်တုတ်အဖအလူတိုင်ကဦးလင်းအမိအလူတိုင်ကမှဒေါ်လှသွဲနေ့သားလှရတနာဖြစ်တဲ့မောင်ရှိုင်းထက်ကျော်မောင်လင်းထက်ကျော်မိသားစုရဲ့အလူတော်မြင်္ဂလာပါမှန်ပါဒါကြောင့်ကျွန်တော်သာသနာအလူတိုင်ကဦးဝင်းနိုင်သာသနာအလူတိုင်ကမှဒေါခင်တုတ်သာသနာအလူတိုင်ကကြီးဦးလင်းသာသနာအလူတိုင်ကမှဒေါ်လှသွဲဒီနေ့မိဘနှစ်ပါးလုံးကိုဥထိတ်ထားလို့ကျေးဇူးတင်ပါတယ်မှန်ပါတချို့ဖိတ်စာတွေမှာယောက်ျားလေးဘက်ကဖိတ်စာယောက်ျားလေးဘက်ကအမိဖပဲစလုံးကြီးကြီးနဲ့ရေးတာမှန်နေအမျိုးသမီးဘက်ကအမိဖဆိုသေးသွားတယ်ဘာဖြစ်လို့တော့မသိဘူးပုံနှိမ့်ဆက်ကစာမလောက်လို့လားမှင်မလောက်လို့လားမသိဘူးဒီနေ့ကျေးဇူးတင်တယ်ဖိတ်စာဒီလိုညီးနေရမှာဟုတ်တယ်မလားမှန်ပါဒီဦးဝင်းနိုင်နဲ့ဒေါခင်တုတ်နဲ့ပေါင်းလို့ဦးကျော်သူဝင်းဖြစ်တာဟုတ်ပါဦးလင်းနဲ့ဒေါ်လှသွဲပေါင်းလို့ဒေါ်သိန်းနွယ်ဆိုဖြစ်တာဟုတ်လားမှန်နေဒီကျေးဇူးကိုမမေ့လို့ဒီနေ့ဘာလုပ်တာတော့လူကြတန်းကြတာပါလူကြီးတန်းကြီးပေးတာဝေတံမင်းလို့အလူကြီးပေးလို့ရဲ့ဝေတံမင်းလို့လူကြီးပေးနေပါပြီမှန်ပါသာသနာတွေကိုသူသွေးကြလို့ရဲ့သားလေးတွေသမီးလေးတွေတူလေးတွေတူမလေးတွေကိုဘာလုပ်တာတော့သာသနာတွင်ကိုသွတ်သွင်းတာပါခင်ဗျာအလူရှင်ကျွန်တော်စိတ်ထဲအလူတကာကျွန်တော်စိတ်ထဲဒီလိုလူကြီးတန်းကြီးပေးရတော့ဘာဖြစ်တော့ဘာများဖြစ်ပါသလဲကိုပျော်တယ်ရေစက်ချလို့အများပေးလိုက်မယ်ဒါကြောင့်ကျွန်တော်သာသနာအလူတိုင်ကကြီးဦးကျော်သူဝင်းသာသနာအလူတိုင်ကမကြီးတော့သင်းရွယ်ဆိုမိသားစုအတွက်ဝေတံမင်းလို့အလူကြီးပေးမယ်လို့ဂုဏ်ပြုမှတ်တမ်းတင်ပါရစေကောင်းပါကိုပါဘူးကြီးကိုရှိကြီးဒီနေ့တော့သာသနာအလူတိုင်ကကြီးဥကျော်သူဝင်းကိုဝိတ္တန္တရာဆိုတဲ့ဝေတန္တရာမင်းကြီးနေရာမှာထားကြပါစို့ဟုတ်ကဲ့သာသနာလူတိုင်ကမာကြီးဒေါ်သိန်းတွေဆိုကိုတော့မေမဒီအလားပုံပမာပြုတ်လို့သားနဲ့သမီးတွေကိုခန္ဓာနဲ့ဇာတိကြွလာကြသောမင်းမောင်ပရိသတ်တို့ကိုတိုင်းသူပြည်သားလူအများနေရာမှာထားလို့ဝင်တော်မူပါထွက်တော်မူပါရဲ့နဲ့အကျိုးထောက်ပြီးတော့မန်းလီတက်ကတော့စိန်မြတ်ပြုကဂုံပြုတ်ကျင်တာကကိုပါဘူးဝေတံမင်းလို့အလူကြီးပေးမယ်ဝေတံမင်းလို့အလူကြီးပေးမယ်ဝေတံမင်းလို့အလူကြီးပေးလိုက်ပါပြီတဲ့လူမဲစိတ်ကူးလို့ပင်ကျွန်တော်ရင်ထဲတို့တရွာလုံးပြောတို့တနယ်လုံးပြောတို့တနယ်လုံးပြောတို့တရွာလုံးပြောအလူရဲ့ရွေးလို့ပြောအလူမဆိုင်ဒီလို့ပြောဒါနပါရမီစွန့်ကျင်လို့နေသည်ဒီသဘောမှာချိန်ချိန်တဲ့အလူဖေးရလို့ပြောလို့မဆုံးဘူးကွယ်လူမဲစိတ်ကူးလို့ပင်ကျွန်တော်ရင်ထဲတို့တရွာလုံးပြောတို့တနယ်လုံးပြောတို့တနယ်လုံးပြောတို့တရွာလုံးပြောအလူရဲ့ရွေးလို့ပြောအလူမဆိုင်ကြီးလို့ပြောဒါနပါရမီစွန့်ကျင်လို့နေသည်ဒီသဘောမှာချိန်ချိန်တဲ့အလူပေးရလို့ပြောလို့မဆုံးဘူးကွယ်
ဆောင်လို့ရှင်နေဝဲမြမမမနာမဖြစ်တဲ့လူတွေနဲ့လို့ပြောလို့မဆုံးဘူးဝဲရှင်နမသူ့ရဲ့မှာပေါက်ခွာလာတော့စေရနာတွေရဲ့ခင်ပြူမင်းတို့ချစ်သမီးရွှေအစင်းတို့လှနေပါလေခွေလူမဲအလူမလေးရဲ့ပြောရင်ပြောရင်လူရကလေးရဲ့လူမဲအလူမလေးရဲ့ပြောရင်ပြောရင်လူရကလေးရဲ့ဝေသမင်းလူလူကြီးပြီးလူရဲ့သာသနာတွေကိုသွတ်သွေးကြလူရဲ့ဝေသမင်းလူလူကြီးပြီးလူရဲ့သာသနာတွေကိုသွတ်သွေးကြလူရဲ့အလူရှင်ကျွန်တော်စိတ်ထဲအလူရှင်ကျွန်မစိတ်ထဲအလူတကာကျွန်တော်စိတ်ထဲအလူမကျွန်မစိတ်ထဲပြောရင်ပြောရင်ရည်နဲ့ကြလို့အများကြီးနိုင်မယ်အလူမလေးရဲ့ပြောရင်ပြောရင်လူရလေးရဲ့အလူမလေးရဲ့ပြောရင်ပြောရင်လူရလေးရဲ့ဝေသမီးလူလူကြီးပြီးလူရဲ့သာသနာတွေကိုသွတ်သွေးကြလူရဲ့ဝေသမီးလူလူကြီးပြီးလူရဲ့သာသနာတွေကိုသွတ်သွေးကြလူရဲ့အလူရှင်ကျွန်တော်စိတ်ထဲအလူရှင်ကျွန်မစိတ်ထဲအလူတကာကျွန်တော်စိတ်ထဲအလူမကျွန်မစိတ်ထဲပြောရင်ပြောရင်ဒီလက်ချလို့အများကြီးလိုက်ချက်တည်းမင်္ဂလာပေါင်းနဲ့ခညောင်းနဲ့ဗိသိက္ခဒါနအတိတ်တည်းများရခင်ကားရှင်းလာသည်ထုံးရေကနမိတ်ပြလို့တင်ပါပြီဘယင်းမြန်မာဖုံတော့လို့မင်္ဂလာရှိတာတွေတောင်းတာကြောင့်မတိမ်ကောင်းနိုင်မှာဗိသိက်ဆရာများရဲ့တာဝန်ကအလူတကာလူမနောက်နှစ်ဖက်မိဘမောင်ရင်လောင်းမေနာသကြွလာကြတဲ့ပြိတ္တပေါင်းချမ်းသာဒုက္ခယတုမြအောင်ပြောကြရတယ်ဆိုကြရဇဘူရီပနိမိတ်တာကိုဗျာကောင်းတာပြောရင်ကောင်းတာဖြစ်ပါ
တောင်းလို့ကျလုံးသိမ့်ချုံပတ်ကုန်ထိတရားမင်းညို့ညို့အရေးကြီးပါတယ်လို့နော်အရာတော်မြန်လူဖြစ်မှန်သောအရာတော်မြန်လူဖြစ်မှန်သောလက်ကိုဥစွာကင်းအနာနှင့်ယောဂမဆက်မြန်သောလက်ကိုရသည်သာလူရည်လို့ဖြစ်လာရင်အာရောကြံပရမန်လာဗန်တဲ့ကျမ်းမာကြီးအဓိကကြပါအထူးပြုတတ်ကြပါခင်ဗျာအမေကြီးတို့အဖေကြီးတို့ညီတော်နောင်တော်တို့ဥဒုရာကြီးတွေကလည်းပြိတ္တသိတဲ့အတိုင်းပဲတိမ်တွေကတက်လာလိုက်လေတွေကတိုက်လာလိုက်မိုးတွေကအုံလာလိုက်ဆောင်းလူလူမိုးလူလူຫນွေလူလူနဲ့ဥဒုရာကြီးတွေဖောက်ပြန်တော့ကျမ်းမာကြီးကအစထိကြိုက်ပြီပေါ့ဗျာဒါကြောင့်ခေကြီးကတိုးတက်လာတယ်လို့ယောဂဘယတွေကလည်းပြိတ္တသိတဲ့အတိုင်းပဲအလူရာယကအလူရာကြီးကာမမိသားတစုနောက်နှစ်ဖက်မိပါဒီအလုံးပါဝင်သွားအောင်သားရတနာများအလုံးပါဝင်သွားအောင်ယတုတေးတဲ့နဲ့ဂုံပြုမှာဖြစ်ပါတယ်လူဒါကြောင့်မင်္ဂလာရှိတဲ့ဗိသိက်ခန်းကဏ္ဍမှာမင်္ဂလာရှိတာဒီရွေးချယ်ပြောရဆိုအပ်မှာမို့မင်္ဂလာရှိသောချိန်ခါသမယမှာနောက်ကကျွန်တော်ရဲ့အခုဖြစ်တဲ့ရွှေတသိက်ရှစ်စုရှင်မန္တလေးတက္ကသိုလ်စိန်မြတ်ပြူဆိုင်းမြတ်မဟောတပွဲလားလုံးကအလူရာယကအလူရာကြီးကာမနောက်နှစ်ဖက်မိပါအလုံးပါဝင်သွားအောင်ယတုတေးတဲ့ဂုံပြုမှာဖြစ်ပါသောကြောင့်မန္တလေးစိတ်မြပြူဆိုင်းမြမဟောတပွဲလားလုံးကပြည်ပေါ်မှာစီတော်ဆိုတာယွန်းလိုက်ပါသုံးကံတိုင်းလေအောင်သူ့နိုင်ကုန်ဖို့သူ့နိုင်ကုန်ဖို့မြို့အရာတော်ဤနေဝင်ပြန်ဟိအုပ်ရှင်ကြီးနိုင်နေဝင်ပြန်ဟိအုပ်ရှင်ကြီး၌ဒါနမင်္ဂလာဒါနမင်္ဂလာဆင်နွှဲရမှာအနန္တဂုံဤဥထိတ်သည်၍အနန္တဂုံဤဥထိတ်သည်၍ကြည်ဖြူရွှင်ပြဥဝိသုဒ္ဓနှင့်ဥတုမနာရှင်မြတ်တို့အားထိတ်ထားပါစေထိတ်ထားပါစေကရောဝံစီလျက်ငါပြအနန္တအမှုတလျက်ပိဒဂုံဆိုင်ပိဒဂုံဆိုင်ဥဝေနိုင်ပိဒဂုံဆိုင်ဥဝေနိုင်
မာတာအစင်းသမုတ်တော်ခေတုတ်တို့မာတာအစင်းသမုတ်တော်ခေတုတ်တို့တစ်ဖက်မှသည်ယေစုပြန်သည်ဦးလေးနဲ့ယေစုပြန်သည်ဦးလေးနဲ့ဒီငါစင်ကြဒေါ်လာသွေတော့ယေစုပြန်သည်ဦးလေးနဲ့ပြူငါစင်ကြဒေါ်လာသွေတော့ရှေးဥတင်ထညာတကားများကိုဗနာမစင်ငါဌာနရှိငါနာမပြန်သည်ဦးကျော်သူဝင်းနဲ့နာမပြန်သည်ဦးကျော်သူဝင်းနဲ့ကြည်ယူရွှင်ပြအလုအမမစေရနာကျွဲဖြုံထောတင်းွယ်ဆိုးတို့စေရနာကျွဲဖြိုးထောတင်းွယ်ဆိုးတို့ပြဒရာခြေကအဖြေမှန်လို့မြယဟန်တန်ကလူတရား၌သာအလားရွှင်ပြောမောင်ရှိတ်တဲ့ကြောင့်နိသာလားရွှင်ပြောမောင်ရှိတ်တဲ့ကြောင့်နိသာသောမီခေါ်လေးတဲ့ကြောင့်နိဒူလာခေါ်ဤမောင်ဟိတ်တဲ့စီနိဒူသာယရနာများစွာထား၍ဖယားထံမှာအမွေခံပါ၍အသောစဉ်အထုမတ္တသာဥနိအသောစဉ်အထုမတ္တသာဥနိဒူစွာတဖန်မဖူတိဟံတို့ဒူစွာတဖန်မဖူတိဟံတို့မျက်နှာဆင်ကအချောင်းဆုံးရှာနေတဲ့ဖွဲဟုအချောင်းဆုံးရှာနေတဲ့ဖွဲဟု1380ခုပညာပြန်သည်ခုနှစ်တွင်ဝဲနှွေဝဲဆိုညောင်းလာတပေါင်းဤနှွေဝဲဆိုညောင်းလာတပေါင်းဤစံဘက်စစ်တွဲတရက်နှစ်ရက်တွင်နှစ်ဖက်မိဘများဖြစ်ကြသောမြတ်သောကျေးဇူးရှင်ဖခင်ကြီးဖြစ်တဲ့ဦးဝင်းနိုင်တို့မြတ်သောကျေးဇူးရှင်မိခင်ကြီးဖြစ်တဲ့ဒေါ်ခင်တို့နောက်မြတ်သောကျေးဇူးရှင်ဖခင်ကြီးဖြစ်တဲ့ဦးလင်းတို့မြတ်သောကျေးဇူးရှင်မိခင်ကြီးဖြစ်တဲ့ဒေါ်လတ်တို့ကျေးဇူးရှင်နှစ်ဖက်မိဘအနန္တတို့အားဥထိတ်မှာပန်းစင်ပြီးစကိုင်းတိုင်းဒေသကြီးအရာတော်မြို့နယ်အုပ်ရှင်ကြီးရွာခါမအလူရယကသာသနာတော်ကကြီးဖြစ်တဲ့ဒေါက်တာဦးကျော်သူဝင်းအလူတိုင်းကာမ
တာလနာဓာယိကာမကြီးဖြစ်တဲ့ဒေါ်သင်းຫນွေစုနောက်သားလာယေရနာမောင်ဆိုင်တဲ့ကျော်မောင်လင်းတဲ့ကျော်မိသားတစု1380ခုနှစ်တပေါင်းလာဆန်1ရက်နေ့မတ်တပ်ဝင်ပြီး2ရက်နေ့ချိန်ခါသမယရှင်းပြီးနာတာလူတော်မင်္ဂလာပွဲတော်ကြီးစီစီကားကားတိုက်တိုက်ညံ့ညံ့နဲ့အထမြောက်ဆင်နွဲအောင်မြင်ကြပါပြီရွှေရသိစုချင်းဆိုင်မြပါရင်ရွှေရသိစုချင်းဆိုင်မြပါရင်ထန္တရာရွှေမြူစိတ်မြပြုနိထန္တရာရွှေမြူစိတ်မြပြုနိအတိတ်နမိတ်အစင်မကွာအတိတ်နမိတ်စင်မကွာဖိတ်သိမ့်မင်္ဂလာဟုဒုငါတူပြိုင်ညီဝင်းနိုင်လို့ဒုငါတူပြိုင်ညီဝင်းနိုင်လို့ခုံပြူအစင်လာဆိုတီးပါမည်ယခုရှင်လွယ်အလူတော်ပွဲအလူတကလုံးမှာနှစ်ဖက်မိပါနောက်သားစေတနာအလုံးပါဝင်တော့အောင်ပထမဦးစွာမင်္ဂလာရှိသောယတုနဲ့ဒီဆိုဂုဏ်ပြုခဲ့ပါပြီနောက်ဆက်လက်ပြီးဂုဏ်ပြုချင်တာကရွှေတိတ်ရှိစုရှင်မန္တလေးတက္ကသိုလ်စိန်မြပြုနဲ့ကျွန်တော်ညီဝဲနိုင်လို့ဆက်လက်ပြီးဂုဏ်ပြုချင်တာကရေးဆက်ထားတဲ့ဒေသကိုဆက်လက်ဂုဏ်ပြုမှာဖြစ်ပါတယ်လို့ဒါကြောင့်ကျွန်တော်ရဲ့အကူရွှေတိတ်ရှိစုရှင်တက္ကသိုလ်စိန်မြပြုပတ်စာရေးစာနှစ်ဌာနအစဉ်အသင်းဖြစ်ရင်ဖြင့်ကျွန်တော်ကိုယ်တိုင်ရေးဆက်ထားသောဒေသကိုဤကဲ့သို့ကြားကြပါစို့ဗျာချိန်တဲ့ကြည်ညာနှွဲတာပါပွဲမဟာကရွှင်ပြောင်းအမြဲတရာပြစေရနာရွှင်သည်အမြဲတရာပြစေရနာရွှင်သည်ပြေရွာတခွင်ဝေစာလျာရွှေအုပ်ရွာကာမသာလနာမြေမဟိအုတ်ရှင်ကြီးရွာကာမသာလနာမြေမဟိကဘာမဝေစီပြန်ပွားတီကိုအေးကဘာမဝေစီပြန်ပွားတီကိုအေးချက်ရီဆောင်ကြီးရွှေတဲ့ရှစ်စုရှင်တက်တူစိန်မြပြုအေးရလာပြီပါ
ပြေရွာအသေးချမမြတ်နေဘူးစေနာခွန်လူရန်နေပြန်နာဆိုင်တဲ့ကြောလင်းတဲ့ကြောရင်နှစ်ဖြာဗုဒ္ဓဟူလားဘဂဝါဗုဒ္ဓအမွေကသာလနာနာသာစင်သည်မဖူးတဲ့ဟန်တို့နာသာစင်သည်အာကြစင်သည်စိန်စီလင်းရမှာလို့စိန်ရည်တမြတ်ကောင်းကြီးအစင်လာပြင်းပြပြေရောယခုပြုတဲ့အလူမြမဟာယခုပြုတဲ့အလူမြမဟာလူနဲ့ပြမသာရုခေါ်လက်ကံတွေပါစိတ်နဲ့ပြုရဲ့လက်ကံတွေပါအထက်မြန်ပြီးရောကြားလောက်ပါရဲ့လေညီဝင်းနိုင်ရဲ့မြစ်တာတွေပါကျွန်တော်ညီဝင်းနိုင်ရဲ့မြစ်တာတွေပါချစ်တော်ဝေဖြတ်ပြန်ပွားပါလို့လေချစ်တော်ဝေဖြတ်ပြန်ပွားပါလို့လေမင်္ဂလာရှိသောအချိန်ကတမဲရမှာဒီစုကုန်ပြုခဲ့ပါတယ်လို့နော်ဒီသက်ကိုဆိုတဲ့အချိန်ကမှာဒီသက်ဒီတရားတတ်ဦးမယ်ခင်ဗျာဒီသက်ဒီတရားတတ်တဲ့နေရာကြတော့ကျွန်တော်တို့ရဲ့ညီကိုတွေရေဦးမြို့မှာအမတန်မှနာမည်ကြီးနေတော့အောင်မြင်ဗီဒီယိုရိုက်ကူးရေးဒီကိုတို့ကကျွန်တော်ဒီထက်မှပါဝင်တော့ဂုဏ်ပြုခဲ့ရစေလို့နော်ဒီသက်ဒီတရားတတ်တဲ့နေရာကျွန်တော်ရဲ့ကိုများဖြစ်တဲ့အောင်မြင်ဗီဒီယိုရိုက်ကူးရေးဒီကိုတည်းအားလဲကျွန်တော်ဒီတရားတတ်တဲ့နေရာပါဝင်တော့အောင်ဂုဏ်ပြုခဲ့ပါရစေလို့နော်အောင်မြင်ဗီဒီယိုကမတန်တင်းသည်ရေဦးမြို့အောင်မြင်ဗီဒီယိုကမတန်တင်းသည်ဇလာသွင်းဇလာသွင်းမတန်တင်လို့လေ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 မင်္ဂလာရှိသောချိန်ကသမယမှာဗိသိက်ခါမှာရတုတေးသက်မပါရင်ဟာတတ်ပါတယ်တဲ့ကျွန်တော်ဆရာမန္တလေးတက္ကီမင်းလွင်နောက်အဖေဆရာဖြစ်တဲ့မြို့နယ်ချီရွာသားကြီးဒီစိန်ကျော်လွင်နောက်အကိုဆိုင်ဆရာဖြစ်တဲ့ရွာသားမန္တလေးဆိုင်ဝင်းတောင်တို့ရဲ့တွင်တင်ဆုံးမဩဝါဒအောက်မှာနာဂံမှတ်သားလေ့လာထားတော့ဗိသိက်ခါမှာရတုတေးသက်မပါရင်ဟာတတ်တာမှုအလူတွေကလှမှတို့အမတ်တရအလုံးစီဒီကွေတွေထဲမှာပါဝင်သွားအောင်ရတုတေးသက်ဂုဏ်ပြုခဲ့ပါတယ်လို့ဒါကြောင့်ကောင်းတာဒီပြောကောင်းတာဒီတီးကောင်းတာဒီဆိုခြင်းတရားများတော်ညာလဲဘယ်ကိစ္စပဲလုပ်လို့တဲ့ရှေးဥစွာဘုရားသခင်ရှင်ကိုယ်တော်မြတ်မမေ့အားပါတော့ကြောင့်သားတွေတူတွေရှင်ပြီးလူမတွေနားတာတဲ့ပွဲမှာမောင်ရင်လောင်းမဲနာတာပေါင်းဘုရားကြောက်မယ်နော်ဘုရားပဲလှက်အဲ့ဒါကိုမောင်ရင်လောင်းအေးတာပဲတဏိလောကနိကြောတာဇီနောတာဂိုင်းကကပိလထားလင်း
တာကြီးဝင်းမင်းတို့ကိုရှင်းကခပါတဲ့ဝလာမြေမှုဖြမ်းဖြမ်းကျိုးများတကောတော်ရောင်ဆုံးတဲ့6အောင်ဆုံးကုန်မြူထုလာသည်ဘုံတော်အဖသုတ်တော်နာမင်းရာသာကတော့ရှားသလိုတဲ့သူတရားကဲ့သို့အလူတကလှုပ်မာလူဇောပီတိကြရလေအောင်ဤထာနာအရှိန်လျံဝရိဉ္ဇနစိမ့်မန္တတွင်ကနေပြီးဖယားတရားတန်ခါယတနာ3ပါးကြီးညိုခြင်းမ၍စက်ပါဒခြေနလီဖြင့်ကြွချီတော်မူပါသုံးလောကထွတ်ထသဗ္ဗညုမြတ်စွာဖယားအလုံးကြောမယ်ဗျာလောကမှာတဲ့မိဘနဲ့သားသမီးဆိုတာရှိကြဒီနေ့ကျွန်တော်တို့ခေလူငယ်များကအသက်ရွယ်ဦးမင်းမစွမ်းရင်ရော်လေအမိအဖများသားသမီးများကကျွေးနိုင်မွေးနိုင်ပါလက်ကင်နဲ့ဒီတိုင်းလှစ်လူရှူပြီးတော့ပြစ်ထားကြတဲ့သားသမီးများတွေ့ရတာများနေပြီမြင်ရတာများနေပြီစာကူကကျေးဇူးတဲ့မောင်တို့မယ်တို့ပေါ်မှာစုဝင်နေတာနော်ဒါကြောင့်ကျေးဇူးတော်မေတ္တာအနန္တအင်မတန်မှကြီးမားလာတဲ့မောင်တို့မယ်တို့မိဘနှစ်ပါးတို့ကကြောက်ရမှာဖြစ်ပါတယ်လို့နော်မိဘရဲ့ကျေးဇူးကိုမဆနိုင်အောင်တောင်မှမကမ်းတင်ဘူးတဲ့ဒါကြောင့်ရသော်ဘုရားရှင်ကိုတော်မြတ်ကြီးတောင်မှအချို့ကပြောတယ်နှုတ်တလုံးမူတာကြည်ခဲ့တယ်တဲ့မြတ်ဗုဒ္ဓကနှုတ်တလုံးမူမကဘူးအလုံးကြည်ပါတယ်အလုံးဘာမှမကြအကုန်ကြည်ပြီးမှဖျားဖြစ်ခဲ့တာပါလို့နော်ဒါကြောင့်မောင်တို့မယ်တို့လည်းပဲမိဘနှစ်ပါးအဓိကထားရှိခိုးဝင်ချတောင်းမှကြော့တဲ့ချိန်ကရောက်ရှိလာခဲ့ပါပြီလို့နော်အဲဒီတော့အလူတကာရဲ့ဒူလေးသားရတနာမေးကြည့်အောင်မယ်အဲဒီတော့အဲမောင်ဆန်းတဲ့ကြောဘယ်နှစ်တန်းတော့ဘယ်နှစ်တန်းလဲနှစ်တန်းဟုတ်ပြီအမေနဲ့ဖေဖေသူကကျေးဇူးကြီးတော့ဖြေရမှာနော်မင်းရဲ့ဖေဖြစ်တဲ့ဒေါက်တာဦးကျော်သူဝင်းနဲ့မင်းရဲ့အမေဖြစ်တဲ့ဒေါ်သိန်းတော်စုရဲ့ကျေးဇူးဘသူကကျေးဇူးကြီးတယ်လဲညစလုံးညစလုံးနဲ့အမေကကိုလာလွယ်ဆယ်လာဖွားကိုလာလွယ်ပြီးဆယ်လာဖွားလို့လူလောကတွေရောက်လာတော့မောင်တို့မဲတို့ရဲ့ဖခင်ကြီးဖြစ်တဲ့ဒေါက်တာဦးကျော်သူဝင်းရဲ့ချွေးကျေးဇူးတွေရှိတာဗောဒါကြောင့်အမေကျေးဇူးကြီးမားတယ်လို့တဲ့အဖေရဲ့ကျေးဇူးကလည်းကြီးမားပါတယ်အတူတူပါပဲလို့เนาะဒါကြောင့်အမေနဲ့အဖေရှင်ပြုနာတာတဲ့လူတော်မင်္ဂလာပွဲမှာဗိတ်သိက်ခံကဏ္ဍကနေအမေတို့ဖေတို့အားဤကဲ့သို့ရှိခိုးဝင်ချတောင်းမှကြော့ပါမယ်အမေနဲ့အဖေမင်းနဲ့ဖေတို့ဘောမှာကျွန်တော်တို့သားတွေကကာယကံဝစီကံမနောကံဆိုတဲ့ကံ3ပါးနဲ့များအမေနဲ့ဖေတို့ဘောမှာပြည့်မကျူးလွန်မိသည်ရှိတော်ကျေးဇူးရှင်အဖေနဲ့အမေတို့ကကျွန်တော်တို့သားတို့ဘောမှာအနဝဇာမိအပြစ်မရှိအားလုံးခွင့်လို့ပေးသနာပါလို့မိဘနှစ်ပါးအဓိကထားရှိခိုးဝင်ကြတောင်းမှကြော့တယ်ချိန်ကားကြတော့တန်ရောစဉ်တွေအင်မတန်မှကြီးမားလွန်လာတဲ့မိဘနှစ်ပါးတွေ
မိဘကတော့ကန်းနဲ့တိုက်ဆိုင်တဲ့ချင်းတဲ့ဘုတ်ဖြစ်တဲ့တာယောဂီအတီကြည်လေးနဲ့အေးမေရင်သွေးမို့ထွေပိုင်လို့ကြည်ဝိညာဉ်ရဲ့လီအနန္တကိုဤဘယ်ပဲခါမမေ့တော့ပါဘူးအေးမတိုင်မီဘုံဝေလူဝိညာဉ်ရဲ့လီအနန္တကိုဤဘယ်ပဲခါမမေ့တော့ပါဘူးဟောလည်းနှလုံးပခုံးလည်းနဲ့လူဖြစ်အောင်မေလှုပ်ကြွေးခဲ့ပြီဖောင်းလည်းနှလုံးပခုံးလည်းနဲ့လူဖြစ်အောင်မေလှုပ်ကြွေးခဲ့ပြီလူလာမြောက်ရည်လာပြန်လို့အစင်တရားမထမ်းမရသလိုဥပမာပုံကြီးရပါတနာတနာမင်းမဝိမာအမေကြီးဖေကြီးများဖြစ်ကြတော့မြတ်သောကျေးဇူးရှင်အလူတကာရဲ့ဖခင်ကြီးဖြစ်တဲ့ဦးဝင်းနိုင်မြတ်သောကျေးဇူးရှင်အလူတကာရဲ့မိခင်ကြီးဖြစ်တဲ့ဒေါခင်တုတ်တို့နောက်အလူတိုင်းကမကြီးမြတ်သောကျေးဇူးရှင်ဖခင်ကြီးဖြစ်တော့ဦးလင်းတို့မြတ်သောကျေးဇူးရှင်မိခင်ကြီးဖြစ်တော့ဒေါ်လက်သွဲတို့အားလုံးအမေကြီးဖေကြီးတို့အားမောင်ရင်လောင်းမေနာတာတို့ကကြော့ရမယ်ခန့်ကဏ္ဍရောက်ရှိလာပါပြီလို့နော်အမေကြီးဖေကြီးတို့အားကျွန်တော်တို့တွေရှင်ပြုခွင့်ပေးသနာပါလို့မေကြီးဖေကြီးတို့အားမောင်ရင်လောင်းတို့ကရှင်ပြုခွင့်တောင်းရမှာဖြစ်ပါတယ်မြတ်ဗုဒ္ဓဘုရားသခင်အားလုံးကြီးတော်နန္ဒမင်းသားတို့သာတော်ရဟုလားတို့မြတ်ဗုဒ္ဓကရှင်ပြုပေးလိုက်တဲ့ချိန်ခါမှာဖခင်ဖြစ်တဲ့သုဒ္ဓောဒနာဗလင်မင်းတရားကြီးကနောက်မှတဲ့သားတော်ဖရာအမေကြီးဖေကြီးများကရှင်ပြုခွင့်မပေးတဲ့မြေရတနာများကိုရှင်ပြုမပေးပါနဲ့တဲ့ဒါကြောင့်အခုအလူတော်မင်္ဂလာပွဲမှာဒါကြောင့်မြတ်သောကျေးဇူးရှင်မေကြီးဖေကြီးများဖြစ်ကြတော့ဘာဖြစ်တဲ့ဦးဝင်းနိုင်တို့မေမေကြီးဖြစ်တဲ့ဒေါခင်တုတ်တို့နောက်ဘာဖြစ်တဲ့ဦးလင်းတို့မေမေကြီးဖြစ်တဲ့ဒေါ်လက်တွေတို့အမေကြီးဖေကြီးတို့ကမောင်ရလောင်းအပေါင်းကကျွန်တော်တို့ညီတွေပေါ်မှာရှင်ပြုခွင့်ပေးသနာပါလို့အမေကြီးဖေကြီးများရှင်ပြုခွင့်တောင်းရှစ်ခုံးအောင်ကြတောင်းမှာကြော့တဲ့ချိန်ခါကြတော့မြိုင်ဆိုင်ဖြစ်သွားအောင်လို့ဆိုနေကြအတိုင်းစတိုင်ကြဖို့အရေးမန္တလေးစိန်မြပြူဆိုင်းမြမဟောတဖွဲ့သားလုံးကမြိုင်ထနဲ့ဤကဲ့သို့ထွက်ကြပါသူဗျ
မေလာကညာရဲ့အော်ဒီနာသားရဲ့ယမေလာကညာရဲ့ညီဝင်းနိုင်ထားပါမယ်ခင်ဗျာကိုယ်ခင်လာပိုင်ရင်သူကနေတော့ညီဝင်းနိုင်ခေါ်ပါညီဝင်းနိုင်ခေါ်မဲ ခဏနဲ့
ခဏလေးတော့ကတွန်ကျွေးသမင်မွေးခြင်းလို့ခင်မသူရရချဘာရွှေမောင်တင်မောင်ကတော့နောက်ကစိန်လက်ကြီးတို့အောင်တန်းတင်တို့မန်းွယ်ကြီးတို့ကနောက်ကပါတော့ခင်မသူရရချတော့မောင်မောင်ဖေးရနဲ့နောက်ကထောက်ပြီးမင်းသမီးတွေကပါတယ်ကျုပ်ကတော့ဗိသိက်လုံးကတကောင်ကျွဲ့ဆိုတော့ထောက်ပြီးမဲ့မင်းသမီးလည်းမပါအဲ့ဒီတော့ကိုယ့်နာကူပဲဆက်ကရတာပေါ့ချော်ပြန်လိုက်ရတယ်လဲကျေးဇူးလေးတင်ပါတယ်နော်ကျေးဇူးရှင်လူတကာလူမနောက်နှစ်ဖက်မိဘအထူးပဲကျေးဇူးတင်ပါတယ်လို့ရွှေတသိပ်စုရှင်တက္ကသိုလ်ကိုစိမ့်မဲ့ပြူလို့ကျွန်တော်ညီဝင်းနိုင်လို့အလူတကာလူမတို့နဲ့ခြားဘူးသောရည်စက်ဘယ်နှဘူးတဲ့တစ္ဆာတွေကြောင့်ဘုံဘဝကြုံရပါပြီလို့တော့တောင်းတာပါရမီဖြည့်ပေးပါတော့ကျွန်တော်ရဲ့ကိုရွှေတသိပ်ရှိစုရှင်တက္ကသိုလ်ကိုစိမ့်မဲ့ပြူအားလဲတစ်ဖွဲ့လားလုံးအထူးပဲကျေးဇူးတင်ရှိပါတယ်လို့ပြောကြရင်မောင်ရလောင်းမေနတာပေါင်းဒီတစ်ခါဆရာသခင်အနန္တကြော့မယ်နော်အဲ့တော့ကျောင်းဘက်ကိုလက်အုပ်ချီပါဒါလေးပြီးရင်တော့ကြော့ကန်းပြီးပါပြီနော်အနန္တောနန္ဒ၅ပါးပြည့်စုံအောင်ကြော့ရမှာဖြစ်ပါတယ်ဒါကြောင့်ပညာသင်ပေးခဲ့သောမောင်တို့မေတို့ကိုပညာသင်ပေးသောကျောင်းဘက်ကိုလက်အုပ်ချီနန္ဒနန္ဒ၅ပါးပြည့်စုံအောင်ကြောက်ရမှာဖြစ်ပါတယ်ဒါကြောင့်ဒီကံကဏ္ဍကဆရာသခင်အနန္တပုဂ္ဂိုလ်ပေါင်းတို့အားကြောက်ရမှာဖြစ်ပါတယ်စေရနာတဲ့ဝါဒနာတဲ့အနစ်နာတဲ့အဲ့ဒီနာသုံးနာနဲ့မောင်တို့မဲတို့တပည့်တွေပေါ်မှာစေရနာပြေဝပညာသင်ကြားပေးခဲ့ပါတော့ဆရာသခင်အနန္တပုဂ္ဂိုလ်အပေါင်းတို့အားကြောက်ရမှာဖြစ်ပါတယ်ဆရာသခင်အနန္တရှ िख ုံးဝန်ချတောင်းမှကြောက်တယ်ချိန်ခါကြတော့အဖြစ်ရှိတယ်လို့အပြည့်ရှိတာမို့အဖြစ်နဲ့အဖြစ်ရှိရအပြည့်ရှိမှာမို့ဆရာသခင်အနန္တရှ िख ုံးဝန်ချတောင်းမှကြောက်တယ်ချိန်ခါကြတော့ဖြစ်လွယ်ပြက်လွယ်သဘောရဲ့လောကပြောလို့မဆုံးဝဲသင်္ခါရအတော့မတလို့မတည်ရဲလေရတော့အရတော့လာဝနေနာမတန်တာဒုက္ခဒုက္ခလောကရန်တရားနေရဲ့ဖြစ်လွယ်ပြက်လွယ်သဘောရဲ့လောကပြောလို့မဆုံးဝဲသင်္ခါရအတော့မတလို့မတည်နေလေရတော့အရတော့လာဝနေနာမတန်တာဒုက္ခဒုက္ခလောကရန်တရားနေရဲ့လောကီဘုံမဲပြေဝလာရတဲ့ဘုသူရင်လည်းမပြေပါနဲ့တန်မြာခီးတဲ့တန်မြာခီးတဲ့တန်မြာခီးအလုံးပြားတဲ့အနန္တအလုံးကြောမယ်ဗျာရောက်ရှိလာပါပြီလို့နော်အလူတခါရဲ့သားစေတနာဖြစ်ပါတော့မောင်ဆိုင်တဲ့ကျော်မောင်လင်းတဲ့ကျော်အလူတကာရဲ့သားစေတနာနှစ်ပါးအားမင်္ဂလာသမင်းမင်္ဂလာရင်ခွန်ရမယ်ခန့်ခန္ဓာရောက်ရှိလာပါပြီလို့နော်ပတိသမသာနိယကရဏိပရဏိပါဠိယတိတိပရိဒံခန္ဓာတူတာဝိပဿနာတူတာသာသနာဝန်နှစ်ပါးစောင့်ရှောက်ထိမ့်သိမ့်တဲ့ပွဲအေးပွဲအောင်ပွဲဖြစ်ပါတယ်လို့ဒီခန့်ခန္ဓာကမင်္ဂလာသမင်းမင်္ဂလာဟင်းခွန်ရမယ်ခန့်ခန္ဓာရောက်ရှိလာပါပြီမင်္ဂလာသမင်းမင်္ဂလာရင်ခွန်တဲ့ချိန်က
ကောင်းခြင်းသင်္ခါမင်္ဂလာအပေါင်းနေပြည့်စုံရအောင်လို့အလူတကလူမာတို့ရဲ့လူတော်မင်္ဂလာပွဲမှာရှိကကျွန်တော်တို့ရဲ့ကိုရေးဦးမျိုးကအောင်မြင်ဗီဒီယိုကလည်းရှိကနေတခါတည်းတည်ပြီးတော့ဗိသိက်ခန္ဓာအားလုံးပြည့်စုံအောင်တည်ပြီးရိုက်ထားခြင်းဖြစ်ပါတယ်ဒါကြောင့်အတိတ်နမိတ်ကောင်းတာတွေရွေးချယ်ပြုလို့တီဆိုဂုံပြုရမှာမို့မင်္ဂလာဓမ္မမင်္ဂလာရင်ခွန်းတဲ့ချိန်ကကောင်းခြင်းသင်္ခါမင်္ဂလာပေါင်းနေနဲ့ပြည့်စုံရအောင်လို့အင်မတန်မှစီကားလာတဲ့လူတော်မင်္ဂလာပွဲတော်ကြီးမှာကောင်းတာတွေရွေးချယ်ပြုလို့လှူဒန်းကောင်းတာတွေကျွေးမွေးအခမ်းနေတဲ့မြတ်သောလူမင်္ဂလာပွဲတော်ကြီးမှာကောင်းခြင်းသင်္ခါမင်္ဂလာပေါင်းနဲ့ပြည့်စုံရအောင်လို့မင်္ဂလာဓမ္မမင်္ဂလာဟင်းခွန်းတဲ့ချိန်ကကြတော့အတိတ်နမိတ်များစွာကောင်းတဲ့တစ်ချက်တစ်ပုဒ်ဖြစ်တဲ့ကောင်းချီဒေသာရွှေဒေသာဘုံဖို့ရွှေရောတုံးချီသာဝေအောင်မြင်ရွှေရောဆိုင်တဲ့ကျော်ပရိသတ်ထဲမှာလှည့်လေတဲ့ချိန်ကကြွရောက်လာကြသောပရိသတ်ပေါင်းကလည်းတရားတရားနည်းများမစုထဲ့ဝင်ပြီးတော့ကုသိုလ်ပြုကြပါလို့ပြောကြရင်းနဲ့ရာဟုလာမွေတောင်းကန်းဆောင်ရွက်ပေးတဲ့ချိန်ကသေနာမိသိသမီးရာဟုလောတကြနန္ဒနံစိန်နာရတိပါဝစီယတိတောကာရဏမိဟာနေဘာနေဘုန်းတော်ကြီးမှာတာတော်မြတ်ဖယားတကြနန္ဒနာတာရီနွဲအာယူရာတွေထသောသာဟုလောမြေတော်ယနနာနာလျာသက်စုမေယဟုကိုရေစေနာရာသိတိပတိမေဖြစ်ဖြစ်အဘိသိသေမိဖိုက်တရေပဲဖြာ၍နာတတော်မူဝေအဟုစိန်နာတော်ကျဖမ်းမျောလင်းလျက်နေသည်နာထုံးပြီးတော့ချစ်ခင်တော်ဝင်ရတနာယဟုလာကိုပဝစီတိအတက်ကလေးကငယ်ငယ်အရွယ်တော်လေးထွတ်ထွတ်သင်္ကန်းကိုမနိုင်တနိုင်စိတ်ကလေးမခိုင်တခိုင်ကို
ရှင်းသားမလေးပြုလို့၍ပေးလိုက်ပြန်มาတော့ဒီပါဖယားမြို့လေကမန္တအယမာတဲ့ကုသိုလ်ကြောင့်ကြီးအိုလက်ရငယ်ပြေရှင်လူရဝင်းငယ်ကကြောင်းအိုလို့ရွှေတော်ရှောက်ပါလို့အနောက်ကိုယ်ရင်မြော်လိုက်ရှေ့ကိုရှောက်ပါလို့အနောက်ကိုယ်ရင်မြော်လိုက်တကွန်တိုင်းရှေ့ကိုဖယားဖယားဖယားကိုမင်းမြော်လိုက်ရှေ့ကိုရှောက်ပါလို့အနောက်ကိုယ်မြော်လိုက်တကွန်တိုင်းရှေ့ကိုဖယားဖယားဖယားဦးမေစာပလွေရေမပိုက်ပါလို့စာပလွေရေမပိုက်ပါလို့စာပလွေရေမပိုက်ပါလို့ကျောင်းတော်ကိုလိုက်မဲ့ပြင်းနဲ့ကျောင်းတော်ကိုလိုက်မဲ့ပြင်းနဲ့ကျောင်းတော်ကိုလိုက်မဲ့ပြင်းနဲ့ဘယ်စာဘယ်နဝမောင်းသိမလို့တော့ဘယ်စာဘယ်နဝမောင်းသိမလို့တော့လေဘယ်စာဘယ်နဝမောင်းသိမလို့တော့မေလေးကိုအချူနော်ပြောခဲ့ပါဦးအလူတကာကြီးတို့အလူရင်ဝဲအလူမာကြီးတို့အလူရင်ဝဲဦးကျော်သူဝင်းတော်တင်းွယ်ဆို့တို့အလူရင်ဝဲအဝင်းမာသာလီဆောင်ဘောဒီရှေကြောင့်
ကျုံတော့ကျုံကကျုံလဲလှူလိုက်အောင်ပဲကြားဘူးတယ်ဗါလေလွယ်ကုသူအချောင်ကုသူတဲ့ရှိတယ်အဲ့ကြတော့ဂျားတွေကနေကုသူယူလိုက်အောင်အိုင်မောင်ဆိုင်တဲ့ကျော်ဒီပိုက်ဆံလေးဒါတွေကမောင်ဆိုင်တဲ့ကျော်ရဲ့ပိုက်ဆံလေးပါဒါကြောင့်ဒါတွေကိုမောင်ရင်ကိုယ်တိုင်မဲ့သုံးပါလားအဖေနဲ့မေကိုပေးမလားဒါမှမဟုတ်အမေကြီးဖေကြီးတို့ကိုပေးမလားဒါလေးကိုပြိတ္တသိအောင်လုပ်ပြီနော်ဟာတဲ့ဗိသိက်ဆရာသိအောင်ကွာငါနာဗိသိက်ဆရာပေးမှာဒီမှာဘယ်ဟုတ်မှာတော့ဖေနဲ့မေပေးမှာဟုတ်ပြီလိမ္မာတဲ့နော်ဒါရည်တနာရပြီဒါတွေကမင်းပိုက်ဆံတယ်နော်ကျေးဇူးတင်ပါတယ်လို့နော်အဝိတတအဝိယဟောတုအဗျာပိတဟောအနိကာဟောတုဒုက္ခိယဌာနပရိယရတုယခတ်သိကိနေနေကြောင့်ညာခတ်သိကိနေနေအလူဒါယကသာသနာဒါယကကြီးဖြစ်တဲ့ဒေါက်တာဦးကျော်သူဝင်းအလူဒါယကမသာသနာဒါယကမကြီးဖြစ်တဲ့ဒေါ်သင်းຫນွယ်စုသာလာရတနာမောင်ဆိုင်တဲ့ကျော်နောက်မောင်လင်းတဲ့ကျော်မိသားတဲ့သူဒီနေ့ဒီရက်ဒီချိန်ကာလကစပြီးဆေးရည်အလရင်မရှိပဂရိဥစ္စာတီပါလေစိတ်တော်တိုင်းကိုပါလူရဆန္ဒတကယ်ပြေးကြစေအောင်ပါစေအောင်ပါစေဘယ်ရင်နုနဲ့လေဝေခရုထက်ချင်းရွှေချလောင်းလို့တောင်းစုပန်းရွှေကဘာမီအမိပြုတဲ့လူထုအလုံးကြမှာချာအောင်ပါလေရာဟိအောင်ပါစေအောင်ပါစေဘယ်ရင်နုနဲ့လေငွေခရုထက်ချင်းရွှေချလောင်းလို့တောင်းစုပန်းရွှေကဘာမီအမိပြုတဲ့လူထုအလုံးကြမှာချာအောင်ပါလေရာဟိမြန်မာနိုင်ငံတော်ဝဲမင်းတဲ့ကုန်လေလေမရှိလေမဆင်းရဲတာမကြမ်းပြီလူရဆန္ဒပြေဝစေအောင်ပါစေမြန်မာနိုင်ငံတော်ဝဲမင်းတဲ့ကုန်လေလေမရှိလေမဆင်းရဲတာမကြမ်းပြီလူရဆန္ဒပြေဝစေအောင်ပါစေဝိနိုင်ရဲ့စေရနာမြတ်တာတွင်ဝေဖြန်လက်ခါချွေမြန်ပြီးတိုင်းတစ်ပေါင်းကြည်စီတိုင်းအောင်ပါလေလို့စီဝါရဲ့ကြီးဝါရဲ့တမီးသားရဲ့လေအောင်ပါစေစီဝါရဲ့ကြီးဝါရဲ့တမီးသားရဲ့လေအောင်ပါစေဇဝုတဝမှာလူထမ်းမဲ့လူတွေအောင်ပါစေမင်္ဂလာရဲ့မြတ်လက်ထမ်းမဲ့လူတွေအောင်ပါစေဇဝုတဝမှာလူထမ်းမဲ့လူတွေအောင်ပါစေမင်္ဂလာရဲ့မြတ်လက်ထမ်းမဲ့လူတွေအောင်ပါစေဝိညာဉ်ချမ်းလောင်းလို့လေကောင်းမြတ်တဲ့မောင်နိုင်မြတ်တော်တွေလို့အောင်ရပါစေကျွန်တော်ရဲ့ကိုရွှေတဲ့ရှိစုရှင်မန္တလေးတက္ကသိုလ်ကိုစိတ်မြပြူတို့ဖွဲ့တော့အားလုံးနဲ့တွေ့တဲ့ခိုင်မှာရှိကအောင်မြင်ဗီဒီယိုရိုက်ကူးရေးရလဲမှတ်တမ်းတင်ဆင်ဆက်
ရိုက်ကူးထားတော့ဒါလေးတွေကမှတ်တရပါဝင်သွားအောင်ဒီစုဂုံပြုပေးရခြင်းဖြစ်ပါတယ်လို့နော်လောကဓမ္မတာ